တရားရခိုင်နှုံနှစ်တိုက်စစ်စစ် Brands နှစ်တိုက်ကိုနေ့စဉ်တောက်ပါတောက်လိုက်နော် Brand ကျမ်းမာလှပလူပြူထားပါလက်ရှိကာလတွေမှာအဆူတော်တော်များများဟာသူတို့ရဲ့တခြင်းတွေကို Orchestra နဲ့ပူးပေါင်းဖန်တီးခြင်းနဲ့အိမ်မက်တွေများလာတာကိုတွေ့ရပြီးဒါတွေဟာကောင်းမွန်တဲ့လက္ခဏာဖြစ်တယ်လို့ Academy Diamo ကဆိုပါတယ်ပန်းနီးတာတော့အလင်းအင့်တယ်လို့အခုဆိုရီတော်များတော့ဒီအော်ကက်စထရာနဲ့တွဲပြီးတော့သူတို့သချင်းတွေဟိုပန်းနီးကျင်တဲ့အိမ်မက်ကတော်တော်လေးများလာဒါလည်းကောင်းတဲ့လက္ခဏာလို့ထင်ပါတယ်သူတို့ရဲ့နောက်မှာသူတို့ရဲ့ audience ရှိတယ် fan တွေရှိတာပေါ့နော်ဟို follower တွေရှိတာပေါ့နော်အဲ့ဒီအနေနဲ့တချင်ဒီအော်ကက်စထရာဆိုတဲ့ဂီတာလည်းပြည်ပြည်နဲ့ပြန်ပွားလာတဲ့သဘောမျိုးပေါ့ပြောရမစမ်းလေအဲ့ဒါကလည်းကောင်းပါတယ်နောက်တော့လည်းအဲ့လိုပဲအလင်းအင့်တယ်လို့ဆက်ပြီးတော့ပူပေါင်းမှုပြောရတာမျိုးတွေလည်းရှိပါတယ်ဟုတ်ခရီးစီကြောင်အရာနိုင်ငံတွင်မှာဂီတာတစ်မျိုးထွန်းကားလာရင်အခြားဂီတာတွေမိမ့်မိန်သွားတာမျိုးရှိပြီးဂီတာမျိုးစုံပုံစံမျိုးစုံနဲ့အရှင်တန်တာကပိုကောင်းတယ်လို့ Academy Diamo ကအခုလိုပြောပါရယ်အမှန်တော့ဂီတာဆိုတာတူဟိုဘယ်လိုပြောမလဲပုံစံမျိုးစုံပေါ့နော်သူကသူရှင်တန်နေတဲ့အရာပါပဲဥပမာဒီကေလူငယ်တွေကြိုက်တဲ့ဂီတာ Hip Hop တွေလည်းရှိမှာ Rock တွေလည်းရှိမှာအဲ့ဒါသူကသူကြိုက်တဲ့ဂီတာနဲ့သူပေါ့နော် Pop တွေလည်းရှိမှာကမ္ဘာမှာလည်းဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတွေဆိုရင်အကုန်လုံးသူကရှင်တန်နေတာပဲလေဒီ Opera ဆိုလည်းမတင်တော့ပါဘူး Orchestra ဆိုလည်းရှိနေတာပဲအမေမျိုးစုံမော်လေးဒါနောက်နိုင်ငံမှာတော့မှဒီအေဝက်စတန်ကလပ်စကယ်မျူစစ်ဆိုနည်းနည်းလေး interest ကညော့လာတာပေါ့နော်ခစ်ကအရမ်းမြန်လာတဲ့ခါကျတော့ဒါကတော့ပုံစံမျိုးစုံရှိတယ်ကိုရီးယားနိုင်ငံလိုမျိုးကတော့အရင်တည်းကတချို့ဂီတာတွေကဟိုဂီတာတစ်မျိုးကထွန်းကားလာကျန်တဲ့ဂီတာမှန်သွားတယ်အဲ့ဒီသဘောတရားရှိအဲ့ဒါတကယ်တော့သိမကောင်းအခုလိုမျိုးဟိုပုံစံမျိုးစုံနဲ့သူကသူရှင်းတန်းနေတာပိုကောင်းတယ်အဲ့ဒီမှာမှဒီ opera တို့ orchestra တို့ဆိုတာသိတအားကြီးမကျေပြန့်သေးဘူးပေါ့နော်မကျေပြန့်သေးပေမဲ့အခုနောက်ပိုင်းတော့တဖြည်းဖြည်းနဲ့ဟိုအရင်ထက်ဆိုင်တော့ပိုပြီးထောင်းလာလာတယ်ပေါ့ကောက်ပါတယ်ဟုတ်ဒီအမှုဟာဂီတလောကကိုစဝင်ကလေးကတန်ဆုံ T1 ရတာကိုဖန်တီးမှုတိုင်းမှာအလင်းတင်တယ်လို့တတ်နိုင်တယ်လို့ဖော်ပြထည့်သွင်းပြီးအရင်ကားတက်စာရင်ပုံမှုခြေပြန့်လာတာကိုမြင်ရပေမဲ့လေညစက်တဲ့မွေးထုတ်တဲ့နေရာတွေတော့နည်းနေသေးတယ်လို့ဆိုပါတယ်အရင်တော့ကတော့ဘယ်လိုပဲမနေနေစိုးရင်မှုတွေလည်းရှိကြမှာပေါ့တီးတဲ့လူတွေလည်းနေခဲ့တာပေါ့နော်အရင်တော့ဆိုအဖဥတင်ကြီးပေါ့နော်သူတယောက်ကဒါကြီးကိုတေချာဖတ်တွေ့ပြီးသူကတေချာကြီးဟိုလှုပ်ခဲ့တာဟိုသူကျိုးစားခဲ့တာပေါ့နော်ဒါပေမဲ့အဲ့ဒီအသီးပွင့်နဲ့သူတိတ်ပြီးတော့မခံစားလိုက်ရဘူးလို့ပြောရမှာပေါ့ကိုရီးယားတော့ငငယ်တဲ့ဥတင်ကြီးစီကိုရောက်တယ်ရောက်တော့သူလှုပ်ရှင်တဲ့ဟာတွေသူကျေစုကြောင်းပဲဒီအော်ကက်စထရာဆိုတာရင်းနှီးတာပေါ့နော်အဲကိုရီးယားတော့2000လောက်မှာဂီတာလောကရဲ့စဝင်တဲ့ဟိုပါအော်ကက်စထရာဆိုတဲ့ဂီဒီတန်ဆုံ T1 ရဲ့ရတာပေါ့နော်အဲ့ဒါကြီးတက်နိုင်တဲ့လောက်အများရန်ထဲ့တယ်အများရန်ကြိုးစားတယ်ကိုစီးရီးစ်မှာလည်းထဲ့တယ်နောက်သူများတွေမှာချစ်သူတဲ့မင်္ဂလာတေးပေါ့မြန်မာသချင်းတွေကိုပြန်ပြီးအရေးစမပြန်လုပ်တယ်အလင်းတင်တယ်လို့ပေါ့နော် Hip Hop Orchestra လို့ဟာမျိုးလူငယ်တွေနဲ့တွဲပြီးတော့အဲ့မျိုးတွေတပြေးနဲ့တောက်လျှောက်လှုပ်လာတာလှုပ်လာတော့အခုနောက်ပိုင်းတော့ကိုရီတယ်မဟုတ်ပါဘူးတခြားဒီ NSO တို့ National Symphony Orchestra တို့တခြား AOC တို့အဲ့လိုမျိုးတွေကသူကသူဟိုဘယ်လိုပြောမလဲစိတ်ဝင်စားတဲ့လူငယ်တွေဒီ TOT ကျင်တဲ့ Orchestra ကိုစိတ်ဝင်စားတဲ့လူငယ်တွေများလာတယ်လှုပ်နိုင်တဲ့လူလည်းနည်းနည်းများလာတယ်အဲ့ဒါကြောင့်မလို့အခုကအရင်အထက်စားလို့ရှိရင်တော့ပိုကျယ်ပြန့်လာတယ်လို့ဟိုမြင်ရတာပေါ့နော် Music တွေမွေးထုတ်တဲ့နေရာကတော့နည်းသေးတယ်တချို့မှာဂီတမိတ်တို့လိုဟာမျိုးရှိတယ်တချို့ဟို private institute တွေရှိတယ်ဒီမြို့သားရင်ကျင်းမှုနဲ့အမှုပြန်တက်ကတော့ပေါ့ annuity ရှိတယ်အဲ့လိုပဲရှိသေးတယ်မှန်တော့နောက်ဆိုရင်တော့ဒီထက်ပိုများလာမှထင်ပါတယ်အခုနိုင်ငံတကာကတော့ interest ကရှိပါတယ်ဒါပေမဲ့လည်းအဲ့လိုပေါ့နော်သိအရှင်ဟုံတော့တအားကြီးမကြည့်သေးဘူးပေါ့နော် Academy Diamo နဲ့ဂီတကပြတန်ဆုံ T1 ဟာပြီးခဲ့တဲ့ဇူလိုင်လ1ရက်နေ့ကပြုလုပ်ခဲ့တဲ့ A Road to Starry Night Unplugged Show ပွဲမှာလည်း Big Bad Band နဲ့အတူဂီတပေါင်းဆက်ဖန်တီးမှုတွေပြုလုပ်ကဖျော်ဖြေခဲ့ကြပြီးပရိသတ်များအကြိုက်တွေ့စေခဲ့တဲ့ပွဲတစ်ပွဲလည်းဖြစ်ခဲ့ပါတယ်